စွန်ချောရဲ့အဖိုးစီရောက်လာကြတဲ့နှစ်ကောင်ကတော့ခင်စွန်ချောကစာလုံးနေရကြောင်းသူတို့ကအဖိုးကိုလာဆောင်ပေးတာပါလို့လိန်ပြောနေကြပါတယ်ဒါဆိုရင်မင်းတို့ရောစာမလုပ်ဘူးလားဆိုတဲ့အဖိုးကြောင့်အခုပဲတော်တော့မှဆိုကနှုတ်ဆက်လာခဲ့လိုက်ပါတယ်စိတ်ဝင်အပြင်ရောက်တာနဲ့သူတိခန့်လို့များတော့တဲ့အကြောင်းဒေချောကပြောလာပါတယ်တတိခန့်ဓာတ်ကိုသာရရဲ့တရားခံဘယ်သူလဲဆိုတာပေါ်လွန်သွားမှာမဟုတ်အခုရုံးဘက်ကိုင်းကိုဝင်စီးရန်ဆုံးဖြတ်လိုက်ပါတယ်ဒါမင်းတို့ဂျူနီယာတယောက်ထံအကူအညီတောင်းထားရတာကလည်းရှက်စရာကောင်းပြီးတော့တန်းတန်တော့တွားရောက်ကူညီရန်ထွက်လာကြပါတော့တယ်တစ်ဖက်ကအီဂျွန်ကလည်းဓာတ်နဲ့တိုက်ခိုက်နေတဲ့ကောင်ကြောင့်ထိနာလာသလိုခြေစလုံးကိုလည်းဓာတ်ထိထားပါတယ်ဒါပြင်အပေါ်ကားနေပါဓာတ်မိုးခံထားရပြီးဘာချန်စီနဲ့လာလာလဲဆိုတာမေးခံနေရပါတယ်တစ်ဖက်က EGU ကလည်းဂိုင်းသားတွေလက်ကနေပြေးနေပေမဲ့ထိတ်တိုက်တိုးလာတဲ့ဂိုင်းသားဟာတတိခန့်ဓာတ်ကိုလာလူနေပြီးမို့ကင်ပေါက်ပေးလိုက်ပါတယ်ဒါပေမဲ့နှစ်ယောက်တစ်ယောက်အင်အားမမျှတာကြောင့်ပဲ GU ဟာမောက်သိတ်ခံလိုက်ရပါတော့တယ် EGU က EGU ပါဆက်သွယ်ဖြတ်သွားပြီးမို့ဂါမင်းကိုတခုခုလုပ်ပေးရန်အပြင်ကနေသတင်းပို့ရပါတယ်အဲ့ဒီချိန်မှာမှဆီယမစီကနေဖုံးဝင်လာခဲ့ပြီးအပြေလွှာမှားသွားတာမို့ပြန်စစ်ပေးရန်ပြောလာပါတယ်ဒီကိစ္စကိုဆီယမမသိပဲစနေကြတဲ့အတွက်ဂါမင်းကလည်းစာအုပ်ထုတ်ပြီးကြည့်ပေးရပါတယ်အောက်က BN ကတော့ဂိုင်းစီဝေးပြီးသွားပြီးမို့ပြန်သွားစဉ်ဂါမင်းရဲ့စာအုပ်ဟာချူဆောင်ဝန်းပေါ်ကိုပြုတ်ကျလာပါတယ်ဒါပြင် EGU ကိုပါဖမ်းသွားတဲ့မြင်ကွင်းကိုဂါမင်းကတွေးလိုက်ရပါတယ်ဆယ်ခွန်းတို့ရဲ့ဒရုန်းကိုလည်းတန်သေးတဲ့နဲ့ပြစ်ချခံလိုက်ရတဲ့အပြင်ဒရုန်းမှာပါနေတဲ့နာမည်တွေကြောင့်တိုင်ပတ်ပါတော့တယ်တစ်ဖက်ကခင်စွန်းချောကိုလည်းတကယ်ပဲလူတက်ခဲ့ရလားဆိုတာစုံတောက်ကမေးနေပြီးသူကတရားခံအစ်စ်ဖြစ်တဲ့အကြောင်းဝန်ခံနေပါတယ်အကျိုးအကြောင်းမစီလျော်တဲ့အဖြေတွေနဲ့လူတက်သမားပါလို့ဝန်ခံနေရင်ပြန်ကိုပြောခဲ့တာတွေကိုပြန်တွေးနေရပါတယ်အထဲမှာ3-4နှစ်လောက်နေပြီးရင်ပြန်ထွက်လာတာနဲ့ရုံးဘက်ခိုင်းသားဖြစ်ပြီဆိုတဲ့မှတ်လုံးတွေလှုပ်ဝက်လိပ်စာကတ်ကိုဘော်ကယ်ဘူလာတွေကတ်လေးနဲ့လဲခိုင်းခဲ့ရတွေကိုတွေးနေပါတယ်စုံတောက်ကတက်သိခံဓာတ်ကိုမေးပေမဲ့သူမသိကြောင်းသာပြောရင်ရှင်းနေရောက်လာမယ့်အကြောင်းချေပပါတယ်ဒါကြောင့်စုံတောက်နာထဲမှန်ကလည်းဒီလူတက်မှုမှာမင်းတကယ်ပဲလူတက်ခဲ့တာဆိုရင်မင်းဘွားကမဲဆက်ကြီးနဲ့ပြီးဆုံးသွားမှာမို့တေချာစဉ်းစားရန်ပြောပါတယ်ခင်စွန်းချိုးကလည်းအဖိုးပြစ်သူရဲ့ဆန္ဒတွေကိုပြန်သတိရလာရင်ဖေယံကိုခိုင်းတဲ့အတွက်လိန်လည်ပြီးထွက်ဆိုရတဲ့အကြောင်းဝန်ခံလိုက်ရပါတော့တယ်ဒီလိုနဲ့ဌာနချုပ်စီပြန်ရောက်လာတဲ့ခင်စွန်းချိုးဟာ EGU ကိုလွတ်ပေးပြီးသူနဲ့ရင်ဆိုင်ရန်ဂိုင်းသားတွေကိုစိန်ခေါ်လိုက်ပါတယ်တစ်ချက်ဖြတ်ခံလိုက်ရတာနဲ့တင်လဲကျသွားတဲ့ခင်စွန်းချိုးကြောင့်မင်းစင်းနဲ့ငါ့ကိုတယောက်ချင်းမနိုင်ပဲလက်အောက်ငယ်သားတွေသွားခေါ်ရန်ခနဲ့ပါတယ်အချိန်ကြိုက်သားကြရောက်လာတဲ့နှစ်ကောင်ကလည်းငါတို့ကလက်အောက်ငယ်သားတွေမဟုတ်ဘူးလို့အော်ဟစ်ကြရင်နဲ့ရန်ပွဲတွင်းကိုပြေးဝင်လာကြပါတယ် EGU ကလည်းသတိပြန်ရလာရင်တသိခန့်ဓာတ်ကိုယူကနေရာကနေရှောင်ဖို့ပြင်လိုက်ပါတယ်ဒါပေမဲ့၃ယောက်တယောက်ရန်ပွဲမှာတော့စီနီယာကိုဘလို့မှရှင်မချနိုင်ပဲ၃ကောင်လုံးခံနေရပါတယ်သုံးကောင်လုံးလဲချနေပြီမို့စုံငေါက်ချင်းချောင်းနေတဲ့ရုံးဘက်ခိုင်းသားကိုစကားတွေအများကြီးမပြောရင်အော်ဟစ်က GU ကပြေးဝင်လာပါတယ်တစ်ဖက်က EJUN ကတော့ထိုးလာတဲ့ဓာတ်ကိုလက်ပလာနဲ့စုပ်ဖမ်းရင်ဝေးကိုလွှင့်ပစ်ပြီးတဲ့နောက်ဘိုင်းစကယ်ကန်ချက်နဲ့တူအမှောက်သိပ်ပေးလိုက်ပါတယ် EJU ကရံပွဲတွန်းအားဝင်ဖြစ်ပေးနေပေမဲ့ဘလို့မှရှင်မချနိုင်ပဲထိုးခံရပြန်ပါတယ်အဲ့လိုလဲချနေတဲ့အချိန်မှာပဲနန်ချက်ကူတစ်ချောင်းနဲ့တူဆင်းလာတဲ့ခါမင်းကိုမြင်လိုက်ရပါတယ်တိတ်ထားတဲ့ဓာတ်ကိုအားကုန်သုံးဖြတ်စီရင်အပေါ်သားနန်ချက်ကူတစ်ချောင်းနဲ့ရံပွဲတွေကိုဝင်လာပြီးမို့စီနီယာခိုင်းသားကတော့ရှီမောလိုက်ပါတယ်ဒါပေမဲ့ခါမင်းကနန်ချက်ကူနဲ့ပြေးရရင်တသိခန့်ဓာတ်ကိုအာယုံရောက်နေစဉ်ပြေးခံရပါတယ်ဒီလိုနဲ့ပဲခါမင်းနဲ့1x1ရံပွဲကစတင်တက်ဝင်လာခဲ့ပါတယ်ဒါပေမဲ့ဂါမင်းလဲကျသွားတဲ့ချိန်သူတို့ကလူတက်ဖို့ထိလေ့ကျင့်ထားတဲ့ကောင်တွေမို့အထက်တန်းအကြောင်းသားတွေကိုအသားလေးရှင်းနိုင်တဲ့အကြောင်းနဲ့လက်လျှော့လိုက်ရန်တတိပေးခံရပါတယ်ဂါမင်းကတော့ပြန်ထလာခဲ့ပြီးမင်းဟာတမ်းမချင်းအောင်စောင်းနေပေမဲ့တကယ်အားနေတဲ့ကောင်လို့ပြောလိုက်ပါတယ်လက်သီးထိုးတဲ့နေရာမှာအားကုန်လွှဲထိုးတိုင်းအားပြင်းတာမဟုတ်ပဲဆက်လက်မအကွာကနေရှင်ယူရင်လက်မအကွာရောက်တဲ့ခါလက်သီးလေးကိုအားကုန်ထည့်ရကြောင်းရှင်းပြရင်းနဲ့အရှိုက်ကိုထိုးချပေးလိုက်ပါတယ်တစ်ချက်တည်းနဲ့လဲကျသွားပြီဖြစ်တဲ့ဂိုင်းသားကြောင့်ရံပွဲကလည်းပြီးဆုံးခဲ့ပြီမို့ခင်စွန်းချိုးစီသွားကစာလုပ်ရန်လာပြောပါတယ်လူမတယောက်ကစာလုပ်ရမှာနည်းနည်းတော့ဟာတာဆန်ကြောင်ပြောနေတဲ့တသိခန့်ဓာတ်စီကိုလက်လန်းလာတဲ့ကောင်ကိုဂျီဝဖြတ်ကန်ပါတယ်နောက်ပြီးတော့မကောင်းတာတွေလုပ်တော့မယ်ဆိုရင်နည်းနည်းပါးပါးစဉ်းစားတတ်ဖို့စီနီယာခင်စွန်းချိုးကိုအော်ဟစ်ဆူငောင်းနေတဲ့ EGU ကြောင့်ပြုံးလိုက်မိပါတယ်အားလုံးပြီးဆုံးသွားတဲ့အခါတွေးရလက်နက်ကိုစီနဲ့ပြေးဝင်လာကြတဲ့နှစ်ကောင်ကြောင့်လည်းရီမောရပါတော့တယ်တစ်ဖက်ကလူသက်သမားချူဆောင်ဝမ်းကိုတော့စုံတောက်ကဝင်ရောက်ဖမ်းဆီးပါတယ်ဒီအမှုကခင်စွန်းချိုးပါလို့ပြန်လဲခြေပနေရကြောင်းတစ်ချက်ထိုးချပေးလိုက်ပါတယ်စုံတောက်ကိုပြန်လဲခုခံဖို့အတွက်ဓားပါထုတ်လာတဲ့လူသက်သမားကိုဂါမင်းကလက်ဝက်ဆောင်နဲ့အုပ်ချပေးလိုက်ပါတယ်သူ့ရဲ့မှတ်စုစာအုပ်လေးကဒီလူစီကိုပါသွားလို့လိုက်လာရင်းနဲ့မတော်တဆကူညီပေးတာလို့စုံတောက်ကိုရှင်းပြလိုက်ပါတယ်ဒီကိစ္စကြီးကိုဖြည့်ရှင်းသွားပြီးတဲ့နောက်နှစ်ဝက်စာမေးပွဲကလည်းနီးနေပြီမို့အကုန်လုံးကစာချက်နေရပါပြီနှစ်ဝက်စာမေးပွဲဖြေချတဲ့ခါမှာတော့မေခွန်းတွေကစောက်ရဲလွယ်တယ်လို့အားချောင်နေတဲ့ဂါမင်းဟာဘောပင်လှည့်လိုက်အန်သာတုံးခောက်လိုက်တဲ့နန်ကြားထောက်နေခဲ့ပါတယ်ဒီလိုနဲ့အဖြေတိုက်တဲ့ခါ3နဲ့1ဘယ်ဟာမှန်လဲညင်းနေကြစဉ်ဂါမင်းရဲ့ဖြေက200ကျော်နေခဲ့ပါတယ်ဒီနေ့ဟာစာမေးပွဲနောက်ဆုံးနေမို့ဂါမင်းအိမ်ပြန်မလာသေးတဲ့အတွက်အမေကဆရာမကိုဖုန်းဆက်နေပါတယ်တငယ်ချင်းတွေနဲ့အပြင်သွားမယ်လို့ပြောသွားတာကြောင့်စိတ်မပူဖို့နဲ့ဖုန်းဆက်ပေးပါမယ်လို့ဆရာမကလည်းဖာထိလိုက်ရပါတယ်ဂါမင်းတို့ကတော့ကစားကွင်းစီမှာပျော်ပါနေကြရင်အေဂျွန်ကလက်သီးထိုးဆက်ကိုပြေးထိုးပါတယ်ဂါမင်းမှာသွားရှုပ်လို့များတဲ့အချိန်တွေရှိပြီးစာမေးပွဲနောက်ဆုံးနေ့တော့အောင်စင်ထွက်တဲ့နေ့တို့ဆိုရင်ဘာကိုမှအာရုံမစိုက်နိုင်တော့ပဲစိတ်လှုပ်ရှားတတ်တဲ့အကြောင်းအမေဖြစ်သူကရှင်းပြနေပါတယ်အဲ့ချိန်ဂါမင်းကတော့လက်သီးထိုးဆက်ကိုအားကုန်ထိုးလိုက်တာကြောင့်ဆက်ပါပြတ်သွားပါတော့တယ်ဒီလိုနဲ့ရှောက်လည်မဲ့ပတ်စံတွေကိုဆက်ဖို့ကြော်လိုက်ရပြီးလမ်းမေးဆိုင်လေးကနေခောက်ဆွဲဝယ်စားနေရပါတယ်ဒါကြောင့်အားလုံးကဝိုင်းစုကြရင်းနဲ့ဒီတစ်ခေါက်စာမေးပွဲမှာ pressure တွေရှိတာမို့အဆင့်တွေတက်မလာရင်စာချက်ဝိုင်းကိုဖျက်ရမှာလို့ရှင်းပြနေပါတယ်ဆယ်ဝန်းကလည်းရေကိုကြိုချဲလိုက်ရင်ဘာဖြစ်မလဲလို့မေးတော့ခောက်ဆွဲပြုတ်လို့ရတယ်လို့ဂါမင်းကထဖြေပါတယ်ရေကိုကြို
ချိုချက်ယုံနဲ့ပြုတ်လို့မြပဲရေစုမိုက်ရောက်တဲ့အဆင့်ကိုရောက်မှာပဲရင်နှွေးဖြစ်လာပြီးအဲ့အမက်ကိုမရောက်မချင်းရေကရေပဲလို့ရှင်းပြပေးပါတယ်ဒါပေမဲ့ပြောချင်တဲ့ message ကိုဘယ်ကောင်းမှနားမလည်ကြတာမို့ရေစုမတ်ထိရောက်အောင်လူပဲဖြစ်ဖြစ်ရေပဲဖြစ်ဖြစ်စ조사ရမယ်လို့အတိတ်ပဲပါရှင်းပြရပြန်ပါတယ်ဒါတော့နားမလည်သေးတဲ့ကောင်တွေကိုထပ်မံရှင်းပြမနေတော့ပဲခောက်ဆွဲပဲစားနေလိုက်ပါတယ်အဲ့ချိန်ဆေးရုံကနေဂါမင်းစီကိုဖုံးဝင်လာခဲ့ပြီးခင်စွန်းချောရဲ့အဖိုးဖြစ်သူဟာအခြေအနေမကောင်းကြောင်းနဲ့စွန်းချောကိုခေါ်ခဲ့ရန်ပြောလာပါတယ်တစ်ဖက်ကခင်စွန်းချောကလည်းဆေးရုံစီပြေးလာနေစဉ်အဖိုးကချင်းတွေပြင်းထန်လာပါတယ်အဖိုးရဲ့ဆန္ဒဟာမတည်ခင်သူ့မြေလေးကိုတွေးကျင်တယ်လို့ TOEIC ဆိုတဲ့ဆံမွေးပွဲကိုလည်းတရားဝင်ဖြည့်သွားခြင်းပါတယ်ပြေးလာတဲ့စွန်းချောကိုတော့ရွံ့ဘက်ခိုင်းသားတွေကတားလိုက်ပြီးတက်ဆက်ပေါက်ကောင်ဆိုကဝိုင်းပြင်းကြပါတယ်ဒါရဲ့နှင်းငယ်ကြားတဲ့ခါမှာတော့သွေးတန်တရွှဲရွှဲနဲ့ရောက်လာခဲ့တဲ့စွန်းချောဟာအဖိုးနဲ့တွေ့ရန်ပြေးလာပါတယ်ဒါပေမဲ့တားလိုက်ပြီးအခုမရသေးကြောင်းနဲ့ဆံမွေးပွဲဖြည့်နေတဲ့အကြောင်းပြောရပါတယ်ဆရာမအီဟန်ဂရောင်းရဲ့အကူအညီနဲ့ TOEIC ဖြည့်နေတဲ့အဖိုးကိုအပြင်ကနေသာငေးကြည့်နေရပါတယ်တချို့သောဘဝတွေဟာစိုးကျင်မိုက်ချင်လို့လူမိုက်ဖြစ်နေရတာမျိုးမဟုတ်ပဲဘဝဘေးအခြေအနေရလူမိုက်ဖြစ်နေခဲ့ရပြီးအခုတော့အဖိုးဖြစ်သူဟာဆုံးပါခဲ့ပါပြီအဖိုးရဲ့ဇာပနာလေးစီကိုဂါမင်းတို့ရဲ့စာချက်ဝိုင်းလေးဟာလာရောက်ကူညီကြသလိုအဖိုးဖြစ်သူရဲ့ဆန္ဒအတိုင်းထိုးချွန်စေခြင်းနဲ့ဂင်ဆွန်းချောအားဘော်ကယ်ပူလာရီကတ်လေးကိုထုတ်ပေးလိုက်ပါတယ်တဘောလုံးစိုးခဲ့မိုက်ခဲ့ပေမဲ့လူတစ်ယောက်ရဲ့နောက်ဆုံးဆန္ဒကိုတေချာဖြည့်ဆည်းပေးပါမယ်လို့ရည်ရွယ်လိုက်ရင်ရှုံးမွှချငိုချလိုက်တဲ့ဂင်ဆွန်းချောကိုထွေးပွေအားပေးလိုက်ပါတော့တယ်ဒီလိုနဲ့ report ကတ်တွေရတဲ့အခါအစင်းတက်လာတဲ့ချွေးအိမ်ဝင်ဟာပျော်နေပါတယ်။ဆန်ဝန်းကလည်းတကြောင်လုံးမှာအစင်းတက်ဆိုတဲ့နေရာကိုရလိုက်ပြီး PNU ကိုဖြုတ်ချနိုင်လိုက်ပါတယ်။အေဂျွန်နဲ့ EGU ကလည်း10စင်းတီတိုးလာပေမဲ့ငိမ့်တက်နေစေဖြစ်တဲ့ဂါမင်းကိုအဆင်ပြေလားမေးနေရပါတယ်။ report ကတ်ကိုမရက်တရက်ကြည့်နေရင်းနဲ့10စင်းကွက်တီတိုးလာတဲ့ဂါမင်းကိုဝိုင်းဝန်းဂုဏ်ပြုရပါတယ်။ငါးယောက်စလုံးဟာ10စင်းတီတက်လာပြီးမို့ PNU ကိုစီကန်နေတဲ့ကော်မတီဖွဲ့ပေးရန်လက်မှတ်ထိုးပေးလိုက်ရပါတယ်။နောက်တစ်နေ့ကျောင်းရောက်လာတဲ့ PNU ကိုကျောင်းသားတွေဟာကျောင်းဝင်တွင်ကားနဲ့ဝင်ရောက်ခွင့်မရှိတဲ့အကြောင်းဆွန်းချောကတားလိုက်ပါတယ်။ EGU တို့ကလည်းစီကန်တဲ့ရေးစင့်ခေါ်ခံရတဲ့ကောင်မို့စီကန်ရှိရန်ခနဲ့ပါတယ်ဒါပေမဲ့ PNU ကဘာမှတုံ့ပြန်မနေတော့ပဲအားလုံးကိုကြည့်ပဲကြည့်သွားခဲ့ပါတယ်ခဏကြာတဲ့အခါမှာတော့တကြောင်လုံးကရံပွဲတွေဖြစ်ကုန်ပြီးနေရာတိုင်းမှာထိုးချိတ်ကန်ကြောက်နေခဲ့ပါတော့တယ်ဒီနေရာလေးမှာပဲအပိုင်းရှစ်ဟာပြီးဆုံးသွားပါတယ်ဖုန်းတလုံးနဲ့အင်တာနက်ရှိုံနဲ့ recap ဗီဒီယိုတွေလုပ်ပြီးငွေရှာခြင်းတဲ့ညီကိုတွေအတွက် YouTube တနန်းလေးကိုမိတ်ဆက်ပေးပါစီ YouTube မှာဗီဒီယိုလေးတွေတင်ပြီးတော့အပုံငွေရှာခြင်းပဲမဲ့ဘယ်ကစရမှမသိတဲ့လူတွေ Secret ကြီးတာဗီဒီယို editing လုပ်တာတွေကိုအခြေခံကစပြီးတင်ကြားခြင်းသူတွေအတွက်ဒီတနန်းလေးကအဆင်ပြေစေမှာပါတနန်းကာလာတစ်နှစ်ကျော်မှာ brand 3ခုထိရောက်ခဲ့ပြီဖြစ်ပြီးအောင်မြင်တဲ့ monetization အောင်ခဲ့တဲ့ recap channel တွေကိုမွေးထုတ်ပေးနိုင်ခဲ့ပါပြီတနန်းမှာဘာတွေတင်မလဲဆိုတော့ YouTube channel ထောင်နီးကစလို့ YouTube policy တွေ YouTube guideline တွေအပြင် monetization ထိပါတင်ကြားပေးပါတယ် recap ဗီဒီယိုတွေအတွက်ကတော့ Secret ရေးနေနဲ့ video editing အပြင် voice over ထည့်နည်းတွေကိုအခြေခံကစပြီးတင်ကြားပေးပါတယ်နားမလည်တဲ့သင်ခန်းစာတွေအတွက်စာမေးစာဖြေဆိုတဲ့ group တွေတခုရှိသလို admin ကိုတေဝါကိုလည်းတိုက်ရိုက်လာမေးနိုင်ပါတယ်တင်နန်းကြီးလေးကမြန်မာငွေ9000ကျပ်ဖြစ်ပြီးအခြေခံပညာကျောင်းသားတွေကိုတော့10% discount ပေးပါတယ်တင်နန်းကာလာကလည်းတသက်စာ lifetime ပဲမို့တင်နန်းကြီးတစ်ခါပဲပေးသွင်းရုံနဲ့သင်ခန်းစာပေါင်းမျိုး20ဝန်းကျင်ကိုအချိန်အကန့်အသတ်မရှိလေ့လာနိုင်မှာပါစိတ်ဝင်စားတယ်ဆိုရင်တော့ Telegram search bar မှာ app family guide 2.3လို့ရိုက်ချလိုက်ပြီးတင်နန်းအနှံလို့ရပါတယ်ကြောင်ညာဗီဒီယိုလေးအတွက်စိတ်နှောက်ယှက်ဖြစ်သွားခဲ့မယ်ဆိုရင်တောင်းပန်ပါတယ်ဗျ